အမတူဖိုးရုတ်တလာရဲ့ကြီးရှုနေကြတဲ့ပြည်သူများအားလုံးမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့ထဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပွဲခန္ဓာအမျိုးမျိုးတို့ရိုက်ကူးတက်ဆက်ပေးနေတဲ့ရန်ကုန်မြို့ဝန်ကျေစီစဉ်ကနေကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီကနေ့တက်ဆက်ပေးသွားမှာဆိုရင်တော့ရန်ကုန်မြို့ကုမင်းကိုချဲလမ်းမှာရှိတဲ့ဇီဝိတာဒနာတန်ခါးဆေးရုံကြီးရဲ့ဆက်ခွန်တဲ့ကျေးမြောင
มาဖြစ်ပါတယ်ဆက်လက်ကြည့်ရှုပေးကြပါအောင်ခင်ဗျဒီနေ့ကျင်းပါတဲ့ဇီဝိတ္တဌာနသံဃာစီယုံကြီးရဲ့18ကျင်းမြောက်နှစ်တကူအကျိုးစုပေါင်းသွေးလူရမ်းဘွဲအခမ်းအနားကိုတော့သံဃာစီယုံကြီးမှသွေးလူဘွဲကျင်းပရေးအဓိကတာဝန်ရှိသူများရန်ကုန်မြို့အမျိုးသားသွေးလူဘဏ်မှတာဝန်ရှိပုဂ္ဂိုလ်များလာရောက်သွေးလူရမ်းကြတဲ့သံဃာတော်များမေတ္တာရှင်များနဲ့လူပုဂ္ဂိုလ်များတက်ရောက်လာခဲ့ကြပါတယ်ဒီနေ့အခမ်းအနားကိုတက်ရောက်လာခဲ့တဲ့အမျိုးသားသွေးလူဘဏ်ရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ပမောက္ခဒေါက်တာဒေါတိတော်အောင်ရဲ့လက်ရှိအမျိုးသားသွေးလူပန်းရဲ့လှုပ်ရှားမှုများနဲ့သွေးလူပဲကျင်းပခြင်းအကြောင်းအရာများအခုလိုပြောကြားပေးခဲ့ပါတယ်။ကျွန်မကသွေးလူတန်းပွဲတွေကိုလက်ခံတဲ့နေရာမှာခေါင်းဆောင်ဆိုတော့သွေးလူတဲ့ပွဲတိုင်းတော့ရောက်တာပေါ့နော်။ဒီနေ့ကတော့ဆရာမတို့ဒီဇီဝိတ္တဌာနတန်ခါဆေးဦးကြီးကဆရာမတို့နှစ်တိုင်းကတစ်နှစ်ကိုတစ်ခါပေါ့နော်။အမဆရာမတို့အမျိုးသားသွေးဌာနရဲ့ထောက်ပံ့တဲ့ဆေးဦးတွေမှာပါတာပေါ့နော်။ဆရာမတို့ကြံခဲ့တဲ့နှစ်ကဒီလုံးသွေးယူနေ800ဆင်မတို့ထောက်ခဲ့ပေါ့နော်ဆိုတော့တလောက်အနည်းလေးတော့80နီနီပေါ့နော်ဆင်မတို့အဲ့ဒါပေါ့နော်ဟိုလူနာတွေရဲ့ယောဂဖြစ်မှုဆိုတာကတော့သူကသူ့အချိန်နဲ့သွားနေမယ်ပေါ့ဟုတ်ဒါပေမဲ့ဆင်မတို့ကအခုဟိုအစိုးရရဲ့ government ဆေးရုံတွေကို public hospital တွေပေါ့ပြည်သူဆေးရုံတွေကိုလူနာများအားကိုးတာကပိုများလာတယ်ဆိုတော့ယောဂပိုဖြစ်တာတော့ဟုတ်ချင်မှဟုတ်လိမ့်မယ်ဒါပေမဲ့အားကိုးတာများလာတယ်အခုရာများတော့ထောက်ပံ့တာများတယ်ပေါ့နော်ဆရာမတို့အဓိကတော့သွေးအားနည်းလို့ထောက်ပံ့မဲ့သွေးညဦးကတော့4 degree centigrade ဆိုရင်35ရက်ပေါ့ဒါပေမဲ့ပြဿနာလေးကသွေးဥမွားလေးတွေသွေးဥမွားလေးတွေက4ရက်ပဲထားလို့ရတယ်ပေါ့နော်4ရက်ပဲအဲ့4ရက်ပဲထားလို့ရတဲ့သွေးဥမွားတွေက2014 2015အထိသွေးလူရှင်မဲ့လူနာရှင်မဲ့ရှာရတယ်ဒီသွေးဥမွားလိုမဲ့ယောဂါတွေရှိတဲ့လူနာရှင်တွေဒီကိုသွေးလူရှင်ကိုရှာဆရာမတို့ဘက်ကပြင်ဆင်ပေးလိုက်တယ်ဒါပေမဲ့အခုဆရာမတို့2016ကလေးကနိုင်ငံတော်ကပြပြဝဝထောက်ပံ့လိုက်တော့ဆရာမတို့ကတယောက်ကိုအနည်းလေး3အိတ်လောက်နဲ့ဆရာမတို့အလှခံလိုက်တယ်။လှခံတာတော့တအိတ်သေးပါပဲ။ဒါပေမဲ့တအိတ်ခဲကနေဆရာမတို့ကသူ့ရဲ့ component ကို3ခုခွဲလိုက်တာပေါ့။ခွဲလိုက်တဲ့အခါကျတော့အခုနှစ်ဆိုရင်ဆရာမတို့သွေးဥမွားလိုတဲ့လူနာတောင်မှမရှာရလောက်အောင်စေတနာရှင်များကထောက်ပံ့ဖြစ်သွားပြီပေါ့နော်။နေဒီလိုပူတဲ့အချိန်ကျတော့အရင်အားနာပါတယ်။ဒါပေမဲ့အနည်းငယ်မရှိပါဘူး။ဒီလိုသွေးနေပူတဲ့အချိန်မျိုးသွေးလူရေများများတောက်ပေးပါအနည်းလေးတော့ဆရာမတို့ဟို2လီတာလောက်ကုန်အောင်တောက်ပေးပါနော်ချွေးထွက်သွားရောဆရာမတို့သွေးရယူလိုက်တာ450တွေပါ450ဆိုတော့ volume အနေနဲ့ပေါ့နော် amount အနေနဲ့ဆိုတော့ဆရာမအနေနဲ့ဒီလိုနေပူတယ်တကယ်သွေးလူတန်းညင်းကြီးအနည်းလုံးဝမရှိပါဘူးဒါပေမဲ့ရာသီဥတုကြောင့်ဆိုတော့ရေများများတောက်ပေးပါပြီးရင်ဆရာမတို့ကနားပေးပါဆရာမတို့ဆရာသွေးလူတန်းပြီးပြီဆိုရင်နည်းနည်းနားပေးပါအခုချိန်ထိတော့ဆရာမတို့အနည်းကြီးကြီးမားမားမရှိပါဘူးဒါပေမဲ့ဆရာမအမြဲပူနေရတာပေါ့နော်နေပူလာလေးလေးအဲသွေးလူရှင်တွေအတွက်ဆရာမတို့စိတ်ပူရတယ်ဒါကြောင့်ဆရာမတို့သွေးလူတွေပွဲတွေကိုအမြဲနဲ့မနဲ့ဆော့ဆော့ဖြစ်နိုင်အောင်ဆရာမတို့ကြိုးစားပေးထားတယ်ဒါပေမဲ့အိမ်ပြန်တဲ့အခါမှာနေပူတာဖြစ်မှာဆိုရယ်ပေါ့နော်ဒါပေမဲ့အဲ့ဒီမှာဆရာမတို့ပလန်လေးတစ်ခုရှိပါတယ်ဝေးဝေးပြန်ပြီးကို့မှာအဖွဲတွေရှိတယ်ဆရာမတို့လိုရင်တက္ကစီကလေးထောက်ပံ့ဖို့ဆရာမတို့ကြိုးစားထားပါတယ်ဆလာဘီသွေးလူရမ်းပွဲအခမ်းအနားကိုကျင်းပရမှာ18ကြိမ်မြောက်နှစ်တကူအကျိုးစုပေါင်းသွေးလူရမ်းပွဲအခမ်းအနားစတင်ဖွင့်တဲ့ကြောင်းကြေညာခဲ့ပြီးစီးယုံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးဝင်းလွင်မှသွေးလူရမ်းပွဲကျင်းပရခြင်းအကြောင်းနဲ့လာရောက်သွေးလူရမ်းသူအလှူရှင်များကိုကြိုဆိုနှုတ်ခွန်းဆက်စကားပြောကြားပေးခဲ့ပါတယ်ဇီဝိတ္တဌာနတန်ခါဆေးဦးနဲ့ဟိုးအရင်ကဆေးရုံကြီးဖြစ်တဲ့အတွက်ကြောင့်ဆရာတို့ကလည်းတခါတည်းကသူ့ကြီးလူလာတယ်နော်သူ့လူလာတယ်ဒါဆရာတို့အတွေ့အကြုံလေးပေါ့နောက်ကကျတော့ဒီမှာလဲဇီဝိတ္တဌာနတန်ခါဆေးရုံဖြစ်တဲ့ကြောင့်တချို့တဲ့လူတွေကဒီဆေးရုံကြီးလှူတာပေါ့လူတွေကလှူတာပေါ့အခြေပြီးတော့ဆေးရုံကြီးရက်တည်နေတာအောင်ချုပ်လူကြီးကျတော့ဘလောက်ပြောင်းလာလို့ပြတ်ဆိုအာသူ့လူကြီးမှာလဲနော်မျိုးလုံးကြီးလူကြီးမှာပြောတာရှိတယ်ပေါ့နော်
အဲ့တော့မျက်လုံးတူတာတို့ဟိုကိုလူတဲ့ဟာတွေတော့ဆရာလက်ခံလို့မရဘူးတွေးလူတဲ့ဟာတွေတော့နောက်ကျမှတ်တယ်ဟာဒီတိုင်းတော့နေလုံးဖြစ်ဘူးသူတော့နော်တွေးလူတောင်ွယ်လုံးမှာဖြစ်မယ်ဆိုတော့ဆရာတို့ကအဲတွေးပန်းအပူပူနဲ့လေတွေးပန်းနဲ့ညှိပြီးတခါကျတော့ဆရာတို့ကနေပြီးတော့အဲဆရာတို့1992ခုနှစ်ကပဲစပြီးတော့အဲစပြီးလောက်ကလည်းဖြစ်ပါတယ်တွေးလူတဲ့အခမ်းအနားကိုစောင့်မယ်နော်အချိန်မီဆွေးနေအောင်လှူနိုင်အောင်သူတို့အခုတိုင်းဝက်ဆိုက်တွေလုပ်ထားတယ်နော် Facebook page တွေလုပ်ထားတာရှိတယ်အဲ့မှာတက်ပြီးကြည့်ပါဘယ်နေရာမှာဖြစ်တွေးလူတာတွေလုပ်နေတယ်ဒါမှအဲ့မှာမရှိလဲသူတို့ဌာနကိုလာခဲ့သူတို့လှူတယ်သူတို့အချိန်မီသူတို့မှာ holiday မရှိဘူးနော်အချိန်မီဖွင့်ထားတယ်နော်ဘယ်တွေးမျိုးစားတွေကနော်အများလုံးနေတယ်ဆိုတာဖွင့်ကြည့်သိပါလိမ့်မယ်အဲ့ဒီနောက်အမျိုးသားသွေးလူပန်းရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ပမောက္ခဒေါက်တာဒေါ်သီတော်အောင်မှသွေးလူဒန်းရခြင်းအကြောင်းအချင်းရာများကိုရှင်းလင်းပြောကြားပေးခဲ့ပြီးသွေးလူဒန်းခြင်းအစီအစဉ်များစတင်ခဲ့ပါတယ်။သွေးလူဒန်းရမှာတန်ဃာတော်များအားပထမဦးစားပေးအနေနဲ့၎င်းမေတ္တိလရှင်များကိုဒုတိယဦးစားပေးအဖြစ်၎င်းလူဒန်းစေခဲ့ပြီးတော့တစ်ဆက်ထဲမှာပဲလူပုဂ္ဂိုလ်သွေးလူရှင်များကဆက်လက်လူဒန်းခဲ့ကြပါတယ်။ဒီသွေးလူဒန်းပွဲခန္ဓာကိုလာရောက်လူဒန်းခဲ့တဲ့သွေးလူရှင်တဦးရဲ့ရင်းနှင်းပီတိစကားသံများကိုလည်းအခုလိုကြားသိခဲ့ရပါတယ်ဟုတ်ကဲ့ကျွန်တော်နာမည်ဦးသံစံဝင်ပါမြန်မာနိုင်ငံတော်ဘိုဘန်ရဲ့ဝန်ထမ်းတစ်ယောက်ပါပဲအဲကျွန်တော်ဒီလိုအခုသွေးလူချင်းအကြောင်းအားလည်းကျွန်တော်ပေါ့နော်ဟိုအမြဲတမ်းလိုအပ်တဲ့နေရာတွေမှာကျွန်တော်သွေးအမြဲတမ်းထူပါတယ်ခင်ဗျာအခုချိန်မှာကျွန်တော်အနေနဲ့ဒီသွေးအရန်ထူကျင်တဲ့ဆန္ဒပြည့်ဝတဲ့ခါမှာဒီဇီဝိတဒါနာတင်းစားမြန်မာနိုင်ငံကချင်းမုံမှာတင်းစားမှာချင်းညာတယ်ခင်ဗျာချင်းညာတဲ့ခါကျတော့ကျွန်တော်တို့ထူကျင်တဲ့ဆန္ဒပြည့်ရတာနဲ့တခါလဲထူလိုက်တာပါခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်လူငယ်တွေအကုန်လုံးလည်းထူစေချင်တယ်ပေါ့နော်ကိုချင်းတီတာကောင်းမွန်သွားတယ်ဆောင်းထင်းပြီးတော့တို့တွေလူဒီလိုအပ်တဲ့လူတွေသွေးလူလူနေတဲ့လူနာတွေမှာလိုအပ်တဲ့နေရာမှာဖြည့်ဆည်းနိုင်ဖို့အတွက်သွေးတွေအများကြီးထူစေချင်တယ်ခင်ဗျာအဲ့တော့ကျွန်တော်ကိုယ်တိုင်ကလည်းထူရတဲ့အတွက်အများကြီးကျင်းတဲ့ဝမ်းသာရတယ်ပေါ့နော်โอเคအဲ့ဒါဆိုရင်တော့ကျွန်တော်ပြောချင်တာတော့ဒီလူငယ်ပေါ့နော်လူငယ်မောင်မယ်တွေအကုန်လုံးပေါ့ဒီပေါ့အကုန်လုံးအနေနဲ့ဒီလိုအပ်တဲ့နေရာတွေမှာဟိုဘာဖြစ်နိုင်အောင်လှူဒန်းနိုင်အောင်ဆိုပြီးတော့အကုန်လုံးနဲ့သွေးပါဖို့လှူဒန်းတဲ့ပုံတွေတိုက်တွန်းလိုပါတယ်ခင်ဗျာပြည်သူများခင်ဗျာသွေးဒီအသက်တည်သွေးဆိုသလိုသွေးဖြင့်အသက်ဆက်ရတဲ့ကျန်းမာရေးဝေဒနာရှင်များအတွက်သွေးလူရှင်များဟာအဖိုးမဖြတ်နိုင်တဲ့အရာတစ်ခုပဲဖြစ်ပါတယ်။အလူရှင်များကလည်းမိမိတို့ရဲ့သွေးနဲ့တပါးသူရဲ့အသက်ကိုကယ်တင်လိုက်ရတဲ့ပီတိများကလည်းအလူရှင်တူးချင်းစီရဲ့ရင်ထဲမှာလွှမ်းခြုံနေမှာအမှန်ပဲဖြစ်ပါတယ်။ဒီသွေးလူဒန်းပွဲအခမ်းအနားမြင်ကွင်းများကိုပရိသတ်များသိရှိနိုင်စေဖို့ရည်ရွယ်တင်ဆက်ပေးရင်းနဲ့ဒီကနေ့ရန်ကုန်မြင်ကွင်းကျယ်အစည်းအဝေးကနေနှုတ်ဆက်ချင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။